ဘာကြီးအောင်ညာရီအရှိကျောင်းသားတရောင်စာလေဘောကျောင်းသားအကောင်စာကျောင်းမီးသွေးမှုမဲသက်ကိုဒေါ်ကျောင်းသားမှုရဲသက်ကိုဟေလာမောင်တို့ဝါဆိုပြီးအားရပါရစုညံစွာအဟိပြေလွာလာကြတဲ့ကလေးတစုကလေဘောဖုံးကြီးကျောင်းသားလေးတွေဖြစ်ကြတယ်။သူတို့ရဲ့ကြောပဲတင်းချလေတကွက်လောက်အကွာမှာချီလုံးချီကိုပြတာကွင်းနိုင်လို့တင်းနိုင်အင်းကြီးကိုရောရီရောရဲဝီလျက်ကခေါင်းငိုက်ဆိုင်နဲ့တလန်းချင်းလာနေတဲ့မောင်ချစ်ဟာအင်းဝမေတုတံဧကန်တမယံဆိုပြီးတတုတ္တရွှေလျက်ရှိပါရယ်စေတူကျွမ်းလောက်အကြာမှာအရှိကိုလှမ်းကြည့်လိုက်ရောဘဘုဆရာကြီးဦးအောင်ချာရဲ့ကနာပြင်းတဲမှာចောင်းသားတငယ်တွေဝိုင်းအောင်နေတီကိုတွေ့ရတယ်မိမိကလည်းအเจ้าကိုသိလိုတာကြောင့်ပြေးသွားတုံးဝင်ကြည့်ရှုလိုက်တယ်ဦးအောင်ချာကဆင်ဆွေမင်းသမီးရုပ်ကလေးတစ်ခုကိုထုတ်လျက်ရှိတယ်ထုလို့စားဖြစ်တော့ရုံလုံးပေါ်ယုံမြပဲရှိသည်ပေမဲ့အရှုပ်ကလေးကနွေနောင်ဖြူဝေးချစ်စရာကလေးဖြစ်တယ်။အတန်ကြာရိတ်ကမောင်ထွေးမောင်ခွေဘိုးဆဘိုးလာတို့တဆူထပြန်သွားတယ်။မောင်ချစ်ကမြေကြီးပေါ်မှာထူထောက်လို့ကုပြည့်ကပန်းမှာမေးတင်ပြီးအငေးသားကြည့်လျက်ပဲရှိသေးတယ်။ဘာကြီးအောင်ဒီမင်းသမီးရုပ်ကလေးကိုဘသူပေးဖို့ထုနေရလဲ။အဲ့လိုမျက်စိကလေးပေကလန်းလုံးလို့မေးတယ်။စောက်ပုံနဲ့စောက်ကလေးကိုအသာချလို့စောက်ပုံထဲမှာဆင်းလိတ်တုံဆန်းနေတဲ့ဦးအောင်ချာကငါတို့လိုချင်လို့လားငွေတကြက်ယူခဲ့ရင်ဘာကြီးပေးမယ်တိလားလို့အမတ်မေပြောလိုက်တဲ့အခါမျက်မှောက်ကျုံရင်ခေါင်းကုန်လျက်ကငွေတကြက်ဆိုတော့ဘယ်နဲ့ပြားလဲဘာကြီးအောင်ရင်လို့မေးပြန်နေဘဘူးဆရာကြီးလဲဆစ်လိတ်ကိုချလို့လဝါးနှစ်ဖက်ကိုထောင်ပြပြီးဆယ်ပြားဆယ်ပြား၆ခါနောက်ပြီးတော့လေးပြားထက်ပေါင်း60နဲ့လေးပြားအန်တလောက်ကိုတကြက်ခေါ်တဲ့ကြားလာဆိုပြီးကလေးတဲ့ငယ်ရီကိုချစ်ခင်နဲ့ဝါသနာရှိတဲ့အတိုင်းစစ်ရှင်လက်ရှိချီဟန်လက်ဟန်နဲ့ရှင်လင်းပြောပြရဲ64ပြပေးရင်ကျွန်တော်ဒီရုပ်ကလေးကိုတကယ်ပဲရမလားနောက်တော့မညာနဲ့တော့ဘာကြီးအောင်လို့ပြောရင်ကရောင်စမိတ်လေးကိုခြားခြားလျောက်ပတ်ရလျက်အိမ်ရှိရာကိုရွှေလန်းဝမ်းမြောက်စွာခုံပေါက်ပြေးလာသွားတယ်မောင်ချစ်ကနေ့လေချိန်ကျောင်းမမုတ်ဝဲစားဖို့ရန်မိခင်ပေးလိုက်တဲ့တပြားသောတပြားကိုမတုံးရမစွန့်ရပဲအင်းကြီးတင်းမောင်းကားမှအပေါက်ငယ်ပေါက်လို့ဆူထားသည်မှာခြောက်ပြားများရှာတယ်။တတော်များကျဲတဲ့မိမိဝမ်းကောင်းသမုတ်တရားကနေစွန်းစာကလတ်တဲ့အခါမှာဖုံးတော်ကြီးဥခိမဝီတဲ့ငပြုံးသည့်တလုံးနဲ့ကျင်းနဲ့ဖူလုံးလျက်ရှိတယ်။စင်ရွှေရုပ်ကလေးကတနေ့တခြားသာနာကျော်ရှင်လုံးလာတယ်။သွားကလေးတွေပေါ်လူမတက်ရှိအောင်ပြုံးလိုက်ရန်ဟန်ပြင်းနေတဲ့အတွင်ကအိပ်ပျော်နေတဲ့ညချိန်မှာတော့မောင်ချစ်မျက်လုံးတွင်းကမထွက်ကြည်ရပံများလေအရုပ်ကလေးကလှလာလေလိုချင်စိတ်ပွားလာလေဖြစ်ရတော့တနေ့မှတပြားတပြားဆွရသည်ကိုအလွန်ဖိနှိပ်ကြကြတယ်လို့သိလာတယ်။ပစံရလုံလုံလို့ဥပုံနည်းတွေကိုတော့စာတင်ရဖြစ်ပါစေတော့လို့ဆုတောင်းမိတယ်။တပေါင်းတလန်းဒိနီနဲ့ပစံရှောင်းစူးစားရပါမလဲလို့ကြံစီမိပြန်တယ်။အဲ့ဒီချိန်ခါကကဘာစီကြီးအတွင်ဖြစ်တော့ကြောက်တံအလွန်ရှာတယ်။မောင်ချစ်ကအကိုကြီးကိုတင်ရဲ့ကြောက်တင်ပုံးခွဲတွေကိုညောင်ရီအိုးစင်ကရှူလို့ညီနဲ့တကောက်မဆောင်မိုင်းတလူလူထွက်နေတဲ့ရင်းနှံစီမိခွက်ကြီးကိုထုံငိမ့်ပြီးချွန်တက်တဲ့ဖဲတီးတန်ချောင်းနဲ့ကြောက်တန်တိုက်တယ်။ကြောက်တန်ရောင်းလို့ပစံ၆ပြားရှာတယ်။ကျောင်းသားကြီးဖိုးတီကအနိုင်ကျင့်လို့မပေးပဲထားတဲ့အကျွေးတပြားအတွက်တွင်းမိတိုင်းဆွေးမိတယ်။တစ်ဆက်နှစ်ပြားမြရလာတဲ့အခါအင်းကြီးတင်မောင်းကောင်းမှမဆက်နှောက်ပြီဖြစ်တော့နှစ်ဖက်ပိတ်ကြာတောင်းဝါစစ်တစ်စစ်မှထိတ်ကအပေါဖောက်ကဝေလာကောင်ဇော့ကောင်နဖိုးကျုံစားတဲ့တစိမ်မျိုးမျိုးခန့်နေတဲ့ကြီးပြားဆန်နှပြားတိတိကိုသွင်းလောင်သူမိထားတယ်။နေဆန်တရန်နီကဒွေးလေးညိုချစ်စနုံနဲ့ပြီးတဲ့တငယ်ပေါ်မောင်တွေကအလိုက်နှပြပေးလို့ပဆက်ချင်းလေးစင်ကမလေးရဲ့ပဲတွေ့တာခဲ့တဲ့ထုံးမှန်နဲ့ဓာမဆန်ကလေးကိုလည်းဖြောက်ကထုတ်ယူပြီးကြီးပြားအဖိုးရေရှိရာကြီးတိုက်တွင်ကိုသွတ်သွင်းလိုက်တယ်။ကြီးပြားအရှိတ်အတွက်ကိုလည်းဝါးကျောမှစူးနေချင်လို့မှတ်ထားတယ်။ပင်ချက်တဲ့နီကတပြာဘာကြီးတူကျဲပြောက်တဲ့နီကတပြာစသဖြင့်လက်ချောင်းလေးတွေကိုချိုးကချိုးကပတ်ဆက်စင်တွဲရသည်မှာနေစင်နေများဖြစ်တယ်။ရေတဲ့လျှောက်ထဲမှာထားရကောင်းနှုံနှုတင်းမောကျမ်းပေါ်မှာဖွဲ့ရရှင်တော့လုံနှုံနှုနဲ့ပတ်ဆက်ဘူးနေရကျဲပြောင်းရှားသည်မှာလည်းအမောပဲဖြစ်တယ်။အယုတ်ကလေးကိုရရင်ထည့်ထားဖို့ထိုင်းရပါချောကလေးကိုအမျိုးမျိုးပြုပြင်စင်ရင်မုံးမဲ့ရှားသည်ကလည်းမအားပဲဖြစ်တယ်။ဈေးတဲ့ဒေါကဦးရဲ့တောင်းနေတဲ့မှာအငွေထောင်းထောင်းနဲ့ကောက်ဦးငစိပောင်းကိုမြင်ရတဲ့အခါတရေယူမိတယ်။ဒါပေမဲ့ဝင်းမရှာတဲ့တေစာတို့ကိုတပိမောက်တယ်။တငယ်ဖော်တို့ဖန်တူးဝယ်လို့ဂေါလီရှိုက်တဲ့အခါကလေးတို့ဘဝအများနည်းတို့ကစားလိုပါတော့လေ။
မိမိမှာရှိရင်ဆွဲစီပတ်တံခွေအဟောင်းကြီးကိုကျောင်းဝိုင်းပက်လင်မှာလက်ပဲဆိုင်လျက်တယောက်တီတဲကျင်းနဲ့တင်းနေရှာလိတယ်။ဒီလိုနဲ့တပြားတူရင်တမျိုးဝန်းသာလျက်ဆူဆောင်းလာခဲ့ရောပတ်စံ36ပြားပိုက်မိတဲ့နေ့ကိုရောက်တယ်။ညနေ4နာရီကျောင်းလို့ခေါင်းလောင်းတန်ကမောင်ကြီးရဲ့နှလုံးသွေးကိုနှုတ်ဆွလိုက်တယ်။ဖယားရှိကိုဆုံးကနေအာမလို့ဆုံမိရှင်အောင်ဘန်းနေကိုမဆောက်နိုင်မဲထလို့ပြေးလျောင်းအဆောင်ကိုရင်ကြီးတပါကအလျင်လိုရကောင်းမလားဆိုပြီးထိတ်ကိုကောင်းကောင်းမြောင်ခေါက်လိုက်တယ်။ဒါပေမဲ့အမှုမထားမီလမ်းမှာခလုံးတိုင်းလို့ခြေမကွဲသွားတော့လေနိုင်ရမှန်းမသိ။ဥအောင်ချာရဲ့ကနာပြင်းနာရောက်တဲ့အခါအတွင်းကိုဝင်သွားတယ်။ဖုံးထုတ်ကိုဆောင်ဘောင်းမီအပြာဝင်လျက်ကကွန်ပျူတာမှာခန်းသားထိုင်ရင်မင်းသမီးရှုပ်ကလေးကိုဘဲပြဲညာပြန်ပဲ့ပဲနေနေကင်တွေကြည့်ရှုနေရဲ့လူကြီးတယောက်ကိုမြင်မှတော့ကိုရှိန်တက်လို့ပြောနေကြတဲ့စကားကိုကြားမိလေတော့တယ်။ဘာနဲ့လဲဆရာကြီးရဲ့ကြောက်ပြောတဲ့ဖိုးနဲ့ပဲပေးလိုက်မင်းမဟုတ်လား။ခင်ဗျားတို့ရှမ်းမှာဒီရုပ်ကလေးနဲ့တန်နေတိမ်မှမရှိပါဘူး။ဝင်နိုင်မဲ့လူလည်းရှိမှမဟုတ်ပါဘူး။မှန်ပါဝင်အောင်မင်းမို့ဆိုရင်တော့အလကားတောင်းနဲ့ပေးရမှာပါပဲ။နို့ပေမဲ့အချောတဲ့အမိုးတင်မှု၄-၅ရက်လောက်ဆိုင်းစီခြင်းပါလေ။ပြီးရင်ပြီးချင်းဝင်အောင်မင်းတို့စီကိုလာပြီးပို့ပေးပါမယ်။သူမြကြားရလင်ပဲမောင်ကြီးရဲ့အသင်းနှလုံးဥသိမ်းဥမတို့ကကြွေကြားမတဲ့ဖြစ်တယ်။အရှုပ်ကလေးကိုအတင်းလူလို့ပြင်းလို့တဲ့စိတ်ပေါ်လာတော့လေဝင်းတောင်မင်းလို့ကြားရယုံများနဲ့ရှင်တူးတုံနေရတဲ့မောင်ကြီးကအဘယ်သို့ဝင်ရင်းပါရဲ့နီခါကြကခြောက်လုံးမျိုးတနက်ကလည်းမောင်ကြီးရဲ့အကြံကိုသိတဲ့အလားမောင်ကြီးစီကိုစိမ့်စိမ့်လဲလို့ခြောက်လန့်မောင်းနေနေဝဲလာတဲ့မျက်ရည်ကိုနိုင်နိုင်ထိန်လို့မိမိဘက်ကိုကြောက်ခိုင်းနေတဲ့ဆင်ဆွေဒေဝီကလေးကိုနောက်ဆုံးကြည့်ကြည်လျက်ကထွက်လာတယ်။လမ်းကြောင်းငယ်တစ်ခုအတွင်းကဟိုကောင်ကလေးညို့တူတူဒုကိုကြိုက်လုံကိုနေငိုပေမဲ့အလက်ကဒုမိကမပေးစာအဲ့လိုထွက်ပေါ်လာတဲ့တေးတန်ကတေးဆိုသူကိုနှလုံးပွားဝယ်ပဲဖြစ်ပေမဲ့မောင်ကြီးရဲ့နှလုံးကိုတော့ဓားပါနဲ့မှုန်းလိုက်လေတော့တယ်15ရင်းမြကြားရိတ်ကခေါင်းထက်မှာတပတ်ကိုစင်တင်ထားတဲ့မိမကြီးတစုနဲ့ယောက်ျားကြီးတယောက်တို့မောင်ကြီးတူရဲ့ခြောက်သူရဲ့ချံကလေးတွင်းကိုဝင်သွားသည့်ကိုမြင်ရတယ်။အိရှိခွေးကရက်ကိုတက်မိရင်ပဲတိုင်ပေါင်းနာမှမျက်ရည်ဆက်လက်ဦးဆန်ဖားရားနဲ့ထိုင်နေတဲ့မိမတူကယောက်ျားကြီးရဲ့ခြေဆုံကိုပြေးဖက်ပြီးအမလီကိုရင်အောင်ရဲ့မောင်ကြီးရဲ့ဖြစ်ပုံတွေကိုမြင်ဝင့်သိရလားရှင်။မောင်ကြီးအမေသားကြီးရဲ့အမေလိုက်ခဲ့မယ်နော်။အဲ့လိုဟိယော်ပြောဆိုငုတ်ကျွေးမိတယ်နေဥအောင်ကြလေမောင်ကြီးအလောင်းနာမှာမလုံးမရှက်ထိုင်နေတဲ့မောင်ကြီးရဲ့ဖခင်ကိုဘယ်နဲ့ဖြစ်ရတာလဲမောင်ဖုံးငွေရဲ့ကိုရင်လဲမြွတ်တက်သွားတာ15ရဲ့ကြာသွားလို့ဘာတရင်ရင်မှမကြားမိဘူးအခုပြန်ရရောက်ချင်းပဲအိမ်မှာထိုင်တော့မထိုင်ခဲ့ပဲပြေးလာတာပဲကွအဲ့လိုပြောတယ်ကိုရင်ဘာယောဂရဲ့လို့လဲမပြောတတ်ပါဘူးတမန်မိုင်တတွေတွေနဲ့ထမင်းမစားဟင်းမစားတကန်တလီသူ့မိကျွေးလို့ဆံမြုပ်ကလေးတစုံတော့ဝင်သွားပြီမေချက်ချင်းအပြည့်လိုက်တာပဲပယောကဆိုလို့ဆရာအိုခေါ်ပြပါလေဘာမှမထူးခြားပါဘူးမင်းညာကတော့သူ့မိကိုခေါ်ပြီးသူ့စုထားတဲ့ပစံငါးမှုနှစ်ပြားကိုသူ့ဆရာတော်ကိုလှူလိုက်ပါလို့မှာပြီးတော့ကိုရင်အောင်ကိုမေးတာပဲမြို့သွားတယ်လို့ပြောတော့အတန်ကြာကြာဘာမှမပြောပဲမောနေပြီဘာကြီးအောင်ညာတယ်လို့မပီတပီပြောရင်ကအသက်ပြောက်သွားတာပဲအဲ့လိုပြောလို့လုံကြည်စားနဲ့မျက်ရည်တုတ်တယ်ဥအောင်ကြလဲစဉ်းစားလို့အကြောင်းရင်းကိုရှင်းမိတဲ့အခါမျက်နှာညှို့လို့တွားလီတော့တယ်။ယခုအခါမှာတော့ရွာကလေးအနောက်ဘက်နွားဆက်ချက်အနီးထိမ်မီကြီးတောင်ယုံရှိတင်ញိုင်ကုန်းထက်မှာတည်တည်သောအုတ်ကူကလေးတစ်ခုကိုတွေ့နိုင်ပါတယ်။အချစ်ကိုဆိုပြီးတော့၎င်းမောင်ချစ်ကိုဆိုပြီးတော့၎င်းအမည်နှမျိုးနဲ့ခေါ်ကြရမြည်တီကိုအမန်းဆိုပြီးတော့မပြောနိုင်ပါဘူး။ကိုကလေးရဲ့အရှိမျက်နှာလှိုင်ပေါက်ခေါင်းလေးထဲမှာကျဲချောင်းသားနွားချောင်းသားတို့ရဲ့လက်ချက်ကြောင့်ကျိုးပဲ့ပျက်စီးနေတဲ့ရုပ်ကလေးတစ်စုံကိုတွေ့နိုင်ပါသေးတယ်။လှိုင်ဝအင်္ဂလိပ်မှာသွင်းနှံထားတဲ့ကြောက်ပြားငယ်ထက်မှာတော့လူရည်မရသောဆင်ရင်လို့စာရင်ထူထားတယ်။ကျွန်တော်ရဲ့ဘိုးကြီးကိုမင်းမြတ်ကြည့်ရ၃နှစ်လောက်ကပြန်လွန်တော်မူသွားတဲ့တောထွက်ကြီးဦးဝိနာရဲ့လက်ရာဖြစ်တယ်လို့တာမန်မြသာသိရပါတယ်။ဒါကတော့ဆရာကြီးမင်းသူဝင်ရဲ့ဘာကြီးအောင်ညာရေးဆိုတဲ့ဝိတုတ္တိုလ်လေးကိုပြန်ပြောင်းပြောပြခြင်းပဲဖြစ်ပါတယ်။ဆရာကြီးမင်းသူဝင်ကိုရုံတင်လီစားစွာနဲ့ဥခိုက်လိုက်ရပါတယ်။ဟုတ်ကဲ့ပါဒီကနေ့မှတိဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်ရင်းရှင်းသားသူကလည်းလီစားစွာနဲ့ credit ပေးပါတယ်ရှင်။နားဆရာပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါတယ်ရှင်။